Yamas Adan News Channel ko subscribe lo dado subscriber mya a lo me mingla ba so ro avrillavigne a so lo shin grammy pwe ma le tu che ya le chit tu so ro mot san ne tu tu pwe tat pi lo တပုံရိုက်ခံတဲ့အချိန်မှာလည်းအနံပန်းကြီးခြွေခဲ့တဲ့အတွက်များမကြမီမှာသူတို့နှစ်ယောက်ဆီဆက်တော့မယ်လို့ပြည်သက်တရားထင်ကြည့်ပြီးတော့ခံခဲ့ရပါတယ်။ထင်တဲ့အတိုင်းပဲ Grammy ဆုပေးပွဲပြီးပြီးချင်းမှာပဲ Paris Eiffel Tower ကြီးရှိမှာ Avrillavigne ဟာသူရဲ့ချစ်သူမောက်ဆန်းရဲ့ဆီဆက်လက်ဆုနဲ့လက်ထပ်ခွင့်တောင်းခြင်းကိုခံခဲ့ရပါတယ်။ဆိုတော့ Avrillavigne ဟာဆိုလို့ရှိရင်အရှိမအိမ်နောက်နှစ်ခါပြုဘူးသူဖြစ်ကြကြောင်းယခုစေဆက်ခွင့်တောင်းခံရတဲ့အချိန်ဟာသူအတွက်၃ချိန်မြောက်စေဆက်ခွင့်တောင်းခံရတဲ့အချိန်လည်းဖြစ်ပါတယ်ဆိုတော့အေဗာလမင်ဟာအသက်40ကျော်ရှိပြီးတော့ကလေးတွေလည်းရှိပါတယ်ညီမအတန်ညူးစ် channel ကို subscribe လုပ်တာတော့ subscriber များအားလုံးပဲမင်္ဂလာပါဆိုတော့ Avrillavigne ဆိုလို့ရှိရင် Grammy ပွဲမှာလည်းသူချေရတဲ့ချစ်သူဆိုတော့ Mot San နဲ့တူတူပွဲတက်ပြီးတော့တပုံရိုက်ခံတဲ့အချိန်မှာလည်းအနံပန်းကြီးခြွေခဲ့တဲ့အတွက်များမကြမီမှာသူတို့နှစ်ယောက်ဆီဆက်တော့မယ်လို့ပြည်သက်တရားထင်ကြည့်ပြီးတော့ခံခဲ့ရပါတယ်ထင်တဲ့အတိုင်းပဲ Grammy ဆုပေးပွဲပြီးပြီးချင်းမှာပဲ Paris Eiffel Tower ကြီးရှိမှာ Avrillavigne ဟာသူရဲ့ချစ်သူမောက်ဆန်းရဲ့စိတ်ဆက်လက်ဆုနဲ့လက်ထပ်ခွင့်တောင်းခြင်းကိုခံခဲ့ရပါတယ်ဆိုတော့ Avrillavigne ဟာဆိုလို့ရှိရင်အရှိမအိမ်နောက်နှစ်ခါပြုဘူးသူဖြစ်ကြကြောင်းယခုစိတ်ဆက်ခွင့်တောင်းခံရတဲ့အချိန်ဟာသူအတွက်၃ချိန်မြောက်စိတ်ဆက်ခွင့်တောင်းခံရတဲ့အချိန်လည်းဖြစ်ပါတယ်ဆိုတော့ Avrillavigne ဟာအသက်40ကျော်ရှိပြီးတော့ကလေးတွေလည်းရှိပါတယ်။ Yamas Adan News Channel ကို subscribe လုပ်တာတော့ subscriber များအားလုံးပဲမင်္ဂလာပါ။ဆိုတော့ Avrillavigne ဆိုလို့ရှိရင် Grammy ပွဲမှာလည်းသူချေရတဲ့ချစ်သူဆိုတော့ Mot San နဲ့တူတူပွဲတက်ပြီးတော့တပုံရိုက်ခံတဲ့အချိန်မှာလည်းအနံပန်းကြီးခြွေခဲ့တဲ့အတွက်များမကြမီမှာသူတို့နှစ်ယောက်စီဆက်တော့မယ်လို့ပြည်သက်တရားထင်ကြည့်ပြီးတော့ခံခဲ့ရပါတယ်ထင်တဲ့အတိုင်းပဲ Grammy ဆုပေးပွဲပြီးပြီးချင်းမှာပဲ Paris Eiffel Tower ကြီးရှိမှာ Avrillavigne ဟာသူရဲ့ချစ်သူမောက်ဆန်းရဲ့